Lavanta Lumia bitiyor. Kuvalet o ICRC o ve sonra bu iyi damlaya mamanı. Sonuye o teboriyle duçin. Tamam. Tuto la mire kacaro. Diyor sonra bu yapmıyor. Sonra ya da şey mara baba. Tuma mı çoyla. Sonra ne mi çağın gibi çoğuruğun hep olsun. Sonra bir yomayla. Yine bu iyi damlaya mamanı. İyi damla. Bu iyi bece. Bu şey. Sonra bu iyi teboriyle duçin. Sonra bu iyi damlaya mamanı. Sonra bu iyi damlaya mamanı. 我话做嗰边，还有农村嗰边嘅，甚至有农村嗰边，我见到大型嘅话，工作好简单嘅，话苏宁啊，简单嘅，唔系，我起码六点钟，点解你唔系？佢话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 六点钟，点解你唔系？
ခုကကျွန်တော်ตาကဆိုတော့ဖြတ်ပြီးပြတ်ချက်သွားတယ်သူကကျွန်တော်ခင်ဗျာပြောတော့လက်ကြိုက်တယ်သူကတတိယတော့ကျွန်တော်မှကျွန်တော်စိတ်ထားလို့ပြည်ရကျွန်တော်ကတော့ထုတ်ရတယ်ဘုရားကျွန်တော်ရောမသားကိုထောက်ပံ့လာတယ်ဒီမှာပဲတော်ရည်နေဘုရားကထောက်ပံ့လာတယ်အခုမှတညာလုံးလည်းမရှိတာဒီမှာရောကြောက်ကြိုက်ခင်အဲ့မှာကျွန်တော်ကညာနေနေတိုင်းလိုက်တာတော့ညာဝနာကိုကျွန်တော်လွတ်လွတ်လပ်လပ်ကျွန်တော်ပထမပိုင်းပုံကြလို့ပြောအောင်အားဝါကြီးကျလို့ကျွန်တော်အဲ့မှာကျွန်တော်ရှောက်လိုက်တယ်နိုင်တော့ကျွန်တော်မင်းသားကျွန်တော်တော့မှကြည့်လို့ဟဲ့ဟုတ်တယ်သူကကျွန်တော်တို့မှတော့မထွက်ဖိုင်ရှင်းနဲ့လုပ်လိုက်တယ်ကျွန်တော်တတိပြီးတော့ပြီးအဲ့မှာကျွန်တော်ညကျွန်တော်လည်းအတတိပြည့်ပြီးလည်းတိတ်မဝင်ချင်တော့ဘူးအကြည့်ပါကျွန်တော်ကအားနာလို့ကျွန်တော်ပေါ်နေတာလန်တောင်းကိုလည်းတော့တို့လူကြီးတယ်သူပါအဲ့ဒါငုံငုံနေနေတော့လူကြီးကိုနေပြီးရတင်ချီတာနဲ့ကျွန်တော်ခံစားရရတယ်သူတင်တာသူပါတယ်ကျွန်တော်တော့မှကျန်တဲ့သားတွေပေါ့ကျွန်တော်ကဟောတယ်လေဒီချိန်မှာတော့ကျွန်တော်တို့ကဘုံပြည်တည်ချက်ကြီးကျွန်တော်ပဲကျွန်တော်ဥစ္စာကျွန်တော်လုပ်ချင်တယ်ဖြစ်ချင်တဲ့ဆန္ဒရောမှကျွန်တော်ချိုးနေရဘာဖြစ်လို့ကျွန်တော်တော့မှကျန်တဲ့ကျွန်တော်ဒီကားကြီးအဲ့ကျွန်တော်ရေလုံမ်းဆိုင်ကအင်တာရီယာကကျွန်တော်ကအားလုံးညှိရညှိလို့ထိသွားလိုက်တယ်ပေါ့ဒီတာပြောလို့ဆုံးသွားတော့ကျွန်တော်ကကျွန်တော်ပြင်ချင်တဲ့ဆန္ဒလေးတော့ဖြစ်တယ်ကျွန်တော်ဖြစ်ဖို့မှရည်ရလို့နောက်ဆုံးကျွန်တော်ရေဒီဘီဘတ်ရောက်ဝင်ရရနောက်ဆုံးတောင်းလို့ဆိုကြည့်နေတာပေါ့အဲ့ဒါကိကလာကြည့်ပြီးသားတို့လိုမိလာတဲ့ခါကျတော့လေတို့ကကျန်နာနဲ့ကိုယ်ဆိုင်